ိုက်ပွဲသတင်းတွေထဲမှာတော့ရှမ်းပြည်မြောက်ပိုင်းမှာဇွန်လကုန်ပိုင်းကစတင်လိုက်တဲ့2029ဒုတိယပိုင်းစစ်စင်ရေးမှာတိုက်ပွဲတွေပြင်းထန်နေပြီးမြို့တချို့နဲ့စခန်းအတော်များများကိုညီနောင်မဟာမိတ်အဖွဲ့တွေကသိမ်းပိုက်လိုက်ပါတယ်။ကိုကန်တန် MNDAA နဲ့ညီနောင်မဟာမိတ်တပ်ဖွဲ့တွေကအရှေ့ပိုင်းတိုင်းစစ်ဌာနချုပ်ရှိရာလာရှိုမြို့ထိုးစစ်ကိုစတင်ခဲ့ပြီးရက်ပိုင်းအတွင်းမှာတော့လာရှိုမြို့အဆက်မှာတိုက်ပွဲတွေဖြစ်ပွားနေပြီဖြစ်ပါတယ်။တဆက်ထဲမှာပဲမန်လေးတိုင်းအတွင်းမှာလည်းညီနောင်မဟာမိတ်တွေနဲ့အတူ PDF တပ်ဖွဲ့တွေဒေသခံပကဖတွေကတိုက်ပွဲတွေပေါ်ဆောင်နေပါတယ်။တအောင်းတက် TNRA နဲ့ PDF တပ်ဖွဲ့တွေဟာမိုးကုံမြို့အနောက်ပိုင်းကိုတင်းယူထားလိုက်နိုင်ပြီးအရှေ့ပိုင်းမှာတိုက်ပွဲတွေဆက်ဖြစ်နေပါတယ်။မန်လေးတိုင်းမတရားနဲ့စင့်ကူမြို့နယ်တွေမှာလည်းတိုက်ပွဲတွေဖြစ်ပွားနေပြီးအရေးပါတဲ့စခန်းတချို့ကို PDF တပ်ဖွဲ့တွေကတင်းယူလိုက်နိုင်ခဲ့ပါတယ်။တချင်သေးမှာပဲရခိုင်မြောက်ပိုင်းနဲ့တောင်ပိုင်းကတန်တွဲမြို့နယ်မှာလည်းတိုက်ပွဲတွေပြင်းထန်နေပါတယ်။ကီနီဘီလွယ်ကော်မှာတော့စစ်ကောင်စီကအုတ်ချုပ်ရေးပြန်ချဖို့ကြိုးစားနေပြီးမြို့တွင်းမှာပဲတိုက်ပွဲတွေပြန်ဖြစ်နေပါတယ်။ကရင်ပြည်နယ်မှာလည်းမြဝတီကိုပြန်လည်ဆိုးမှုဖို့ထိုးစစ်ဆင်လာတဲ့စစ်ကောင်စီရဲ့အောင်စေရစစ်ကြောင်းနဲ့ကရင်အမျိုးသားလူမျိုးရေးတပ်မတော်ပူပေါင်းတပ်ဖွဲ့တွေအကြားတိုက်ပွဲတွေဆက်လက်ပြင်းထန်နေပါတယ်။တဆက်သေးမှာပဲတနင်္သာရီတိုင်းမှာလည်းတိုက်ပွဲတွေဆက်လက်ဖြစ်ပွားနေပြီးတဝဲထီခီလမ်းမှာအဆက်အသွယ်တွေပြတ်တောက်နေပါတယ်။